distance ဆိုတော့ရတာကိုစတွေ့တော့တော်တော်မိုက်တယ်တော်တော်မိုက်တယ်အဲ့ feel ကိုမှဒါပြောမယ်ဆိုရင်ဒီတပိန်းတာလေးရှိတာပေါ့နော်ကဘာမှာတပိန်းနဲ့ရှိတယ်လို့ပြောလို့ရတဲ့ဘိန်းကိုကိုကတော့ခွာစည်းနေရဆိုတော့အာရမ်းမိုက်တယ်ပြီးတော့လီလိုချင်တဲ့အဲ့လိုအယောင်အဆက်တွေပါ quality ပါနေတော့တော်တော်ကိုဘိန်းက perfect ဖြစ်လွန်တယ်ဘယ်လောက်ထိချိန်နေလဲဆိုညတိုင်းထွက်စီတယ်အဝေဇန်နာလမ်းမှာဒရုံးဆိုအာလီလီပဲဆိုင်ငယ်စင်ဖြစ်သွားတာကအဓိကသူနဲ့လီလီကဆိုင်ငယ်စီးပေါ်တငယ်ချင်းပေါ့နော်အဲလီတို့ဒီအနုပညာမောင်နှမတွေဆိုတာတဲ့သူနဲ့အဲ့ဒါတိတ်ပြီးတော့မတွေ့ဖြစ်ဘူးအဲဒါပေမဲ့ဒီဆိုင်ငယ်စီးရဲ့နေရာမှာကျနှောင့်တာဝါနာအရန်တူတယ်အဲကိုဗစ်ဒီစက္ကန့်ဝေးတက်ဝေးဆိုလဲဆိုင်ငယ်နဲ့ထွက်စီးနေကြတယ်ဆိုတော့လီလီကက်စတမ်ဘိန်းလောက်ချင်တော့သူကလည်းအရှိမသူဟာသူတဘိန်းလောက်ထားအရှိအဲဆိုတငယ်ချင်းငါ့ကိုဒီဘိန်းလေးလောက်ပေးပါအောင်ဆိုပြီးတော့ပြောမယ်ဆိုရင်သူ့ဇုံလုံးအားကိုလိုက်တာပေါ့ပတ်စံတော့မပေးရသေးဆိုင်ရရယူလာပြီဒါပေမဲ့သူ့ကိုအဲ့လောက်ထားပေးတဲ့ဟာတော့မှသူ့ပတ်စံအောင်မပေးရသေးဘူးဟုတ်လီလီလိုချင်တဲ့တိုက်လေးတော့လီတက်ပုံပို့ပေးရတာပေါ့အာပုံတွေသွားရှာရှာပြီးတငယ်ချင်းငါဒီလိုမျိုးတော့ဒါမျိုးပုံစံလေးတော့ငါကြိုက်တယ်ပေါ့ကြိုက်တယ်ပဲပြောရတာဘာလို့ဆိုတော့အဓိကသူ့ကို freedom လုံးစေချင်တာပေါ့နော်သူ့ရဲ့အဘောပါစီချင်တော့တကယ်ချင်းငါဒီလိုဟာလေးတော့ငါကြိုက်တယ်အခုဟာတော့ငါဘိန်ကဒီလိုပုံစံဆိုပြီးတော့သူ့ကိုအရင်ဆုံးဒီဓာတ်ပုံနဲ့အရင်တော့ပြောဆင်ပေးမယ်လေးဆိုတာနဲ့ကိုလည်းချက်ချင်းမလေးလေးဘိန်ကမန်လေးမှာရှိနေတာအမန်လေးကအကူကြီးကိုဖုန်းဆက်အကူလေးလေးကိုဒါလေးပို့ပေးပါအောင်ဆိုပြီးတော့အဲသူတို့တွေချက်ချင်းနေပို့ကြရင်ねအိမ်တော်မရောက်လာဘူးအဲ့ဘိန်လေးကသူ့စီတက်ရောက်ပြီးသူလုံးဝဆင်ပေးရနှစ်လလောက်ပဲကြာတယ်နှစ်လလောက်ပဲကြာတယ်သူဒီဘိန်လေးကိုလုတ်ပေးရပါတော့ဟုတ်ပြီးတော့လီလီလိုချင်တဲ့အဲ့လိုအယောင်အဆက်တွေပါ quality ပါနေတော့တော်တော်ကိုဘိန်းက perfect ဖြစ်လွန်တယ်ဘယ်လောက်ထိချိန်နေလဲဆိုညတိုင်းထွက်စီတယ်အဝေဇန်နာလမ်းမှာဒရုံးဒရုံးဆိုအာလီလီပဲအဲ့လိုဟိုပါပြောမယ်ဆိုရင်ဟိုလီလီကနည်းနည်းအဲ့လိုမျိုးတကယ်ဆိုလီလီဒီရက်ပိုင်းဆိုဆိုင်ငယ်မထွက်စီဖြစ်ဘူးပေါ့နော်ဒါပေမဲ့အဲ့ဘိန်းလေးရောက်လာပြီးရဲ့ညာနေအာညတိုင်းလို့အပြင်ထွက်တယ်အနည်းဆုံးတော့15မိနစ်မိနစ်20လောက်ပေါ့နော်ရောက်တဲ့နေရာလောက်ထိမောင်းပြီးပြန်လာဆိုတော့တော်တော်ကြိုက်တယ်ပြီးတော့ तूအဲ့လိုပြီးတော့ဒါလီလီရဲ့ပထမအောင်ဆုံးလီလီ customize ဘိန်းကိုလီလီစစီးဘူးလားပထမအောင်ဆုံးဟိုတငယ်ချင်းတွေစီမှာလည်းရှိရဲဒါပေမဲ့လီလီတက်ပြီးတော့မခွာကြည့်ဘူးပေါ့နော်အဲမစီးဘူးဆိုတော့ဒီဘိန်းကိုလီလီစပြီးတော့မှအခုမှ custom ဆိုတော့ဒီရတာကိုစတွေ့တော့တော်တော်မိုက်တယ်တော်တော်မိုက်တယ်အဲ့ feel ကိုမှဒါပြောမယ်ဆိုရင်ဒီတဘိန်းဒါလင်းရှိတာပေါ့နော်ဒီပြောမယ်ဆိုရင်ကဘာမှာတဘိန်းနဲ့ရှိရဲလို့ပြောလို့ရတဲ့ဘိန်းကိုကိုကလောကခွာစည်းနေရတယ်ဆိုတော့အာရမ်းမိုက်တယ်ပြီးတော့ကျေးဇူးတင်တယ်တိုင်တော့လည်းဒါအဲ့မှလည်းသူ့ကိုလည်းပြောပါတယ်တငယ်ချင်းကကျေးဇူးတင်တယ်နော်ပြီးတော့သူဆိုရင်ဘလောက်တနာဟုတ်ကောင်းလဲတငယ်ချင်းနိုင်ကဘိန်းကိုမပေးချင်တော့ဘူးလေဟောသူနေ့တိုင်းဓာကြီးပေါ်မှာပဲအချိန်ကုန်ပြီးတော့သူလှုပ်ထားပေးတဲ့ဘိန်းတစ်ခုပြီးတော့သူနေ့စဉ်ဓာကြီးကိုတွေ့နေရတာဘောင်းသူကအပေါ်ထပ်မှာအိတ်တယ်အဲ့သူ့ရဲ့ workshop အောက်မှာဆိုတော့အဲ့ဒါကြီးကိုနေ့စဉ်သူတွေ့နေရမှာပေါ့လေနော်ဆိုသူဓာအောင်မပြန်မပေးချင်ဘူးတငယ်ချင်းနဲ့ငါနေ့ကိုဆိုင်ငယ်ဘိုးပေးလိုက်မယ်ရလားတော့ဘာလို့သူလာစနေအခုဒီဘိန်းတော်မှာဒီအုတ်ထုတ်မရသေးဘူးနေစီမှာရှိရအုတ်ထုတ်တွေတလုံးထဲမှာဒီဆိုင်ငယ်ကစီးလို့မရဘူးနော်။သူကချိုးပြောပြီးသားတလုံးထဲမှာစီးလို့မရဘူးနော်။အဲ့တော့ဒီဆိုင်ငယ်စီးမယ်ဆိုရင်အဲလီလီကအခုကညပတ်ပဲစီးတော့အဲ့တော့အုတ်ထုတ်တော့မဆောင်ဖြစ်ဘူးပေါ့နော်။ဒါပေမဲ့သူပြောတာလုံးဝနေအဲ့လိုမလွဲစေနဲ့ဖနှက်ဆိုဘဲပုနဲ့စီးရမယ်။အဝက်စားဆိုရင်ဘယ်လိုမျိုးဝတ်ရမလဲ။သူအဲ့ဒါဆိုင်ငယ်အိုက်ကလေးကတခါလေညှို့ညှို့နှက်နဲ့လာတာအဲ့လိုမျိုးဟုတ်အဲလောက်တာကလီလီထင်တယ်20မကျော်လောက်ဘူးထင်တာပဲ။ဘာလို့ဆိုတော့အဲတိုင်တော်လေးကိုအဲပို့တဲ့ဟိုဟာပေါ့သူဘယ်ဥစ္စာဘလောက်ဘယ်ဥစ္စာဘလောက်ပေါ့နော်အဲပို့တဲ့ဟာဆိုရင်15ပတ်ချာလောက်ပဲရှိရအဲဟိုဟာလေးတို့ဒီထိုင်ကုန်လေးပါတယ်မပါသေးဘူးဆိုတော့လီထင်20တော့မကျော်ဘူးဒီကက်စတန်လောက်တဲ့ဟာလေးက20မကျော်ဘူးဘိန်းတန်ပို့ကတော့ဒီလီ90လား68လားမမှီတော့အလောက်နဲ့ဝယ်တကယ်ဆိုအဲ့ဘိန်းတရာကျော်တယ်ပြောတယ်သူပြောတာလေအပြင်မှာတော့ဝယ်တရာကြော်တယ်တဲ့ဒါသူစသွင်းလာကစတော့ကဈေးတိုင်းမဲ့သူယူမယ်ဆိုပြီးလေးလေးကိုသူ short ပေးလိုက်ကြာဆိုလိုက်ရောင်းပေးမယ်ဆိုပြီးအများမကနောက်နေ့မနှက်ကြတော့ဆိုင်ကယ်တော့တဲ့လားအဲ့လိုလေးဘဝမှာလေးလေးဆိုင်ကယ်ဝယ်ခဲ့တဲ့တော်တော်များအဲ့လိုမျိုးများလေးပထမအောင်ဆုံးအာဆစ်လေးတော့ကဆိုလဲအဲ့လိုပဲအဲ့လိုမန္တလေးမှာလေးလေးဆိုင်ဖွင့်တော့မန္တလေးမှာအဲလေးလေးအရှိမှာအဲ့လိုဆိုင်ကယ်တစ်စီးကဖြတ်သွားတာအဲ့တော့အာဆစ်လေးဖြတ်သွားဟာမိုက်တယ်ပေါ့ဘလို့ပိုးကဘလို့ဖြစ်သွားလဲမသိဘူးအဲ့လိုဟိုအလန်းဖြစ်သွားသလိုပဲဟောငါဘာလို့ငါဆိုင်ငယ်မစည်းရလဲဟောဆိုအမှစပြီးတော့2ရက်လောက်ပဲလီလီအဲ့2ရက်လုံးအဲ့လိုလုံးဝမပြောလုံးဝအဲ့မပြောဘူးအဲ့ဆိုင်ငယ်ကိုပဲအဲ့လိုအာတွက်ကြည့်အဲ့ဟာနဲ့စင်တူရုံးမရဲတွက်ကြည့်ဆိုတော့နောက်ကျတော့မရတော့တငယ်ချင်းကိုပြောတငယ်ချင်းလို့အကောဆိုတာလီဒီဆိုင်ငယ်စည်းပေါ်တငယ်ချင်းတယောက်ရှိတယ်အကောလို့ငါမရတော့ငါဆိုင်ငယ်အရန်လိုချင်တယ်အသွားမယ်လေဖန်အောင်အဲ့ညရင်းကြီးတက်သွားနှစ်ရက်အတွင်းမှာညနေချင်းတွေ့သွားပြီးတော့မှဟိုမှာနောက်နေ့မနေ့ကျတော့
တူရဲ့ဆိုင်ကတစီကောက်ဝဲလာအဲ့ဒါလီလီရဲ့ဘေးမက်စ်လေးပေါ့နော်အဲအဲ့လိုပြောမှပဲဟုတ်ပါဆိုင်ကတောင်လွမ်းလာအာအာအဝါပေါ့နော်လီလီရဲ့ပထမတစီနဲ့ဒုတိယတစီကတငယ်ချင်းနေစီမှာအဲတတိယတစီကတော့ဟိုတလောကဆိုင်ကမှောက်နေတော့မှောက်ထားတော့အဲ့လိုတိုင်ကြီးကတချမ်းကြီးပဲ့သွားပဲ့သွားတော့မဟုတ်လို့ပါသွားပါနော်ဟိုဟာကြမ်းမြင်နဲ့ထိပြီးတော့ပတ်တူပြောအဲ့လိုပါသွားတော့အဲ့ဒါကြီးပြန်လုံနေတော့ပစ္စည်းလုံနေတော့ပြင်နေတော့အဲဆိုတော့သုံးစီးလောလေးလေးအိမ်မှာပဲရှိဟိုတလောမှာဟိုရပိုင်းလေးရမှာတိုင်တော့စီရယူထားတဲ့ဘိမ်းမဲ့ရှိရဲဆိုတော့အဲ့ဘိမ်းမဲ့လောလောဆယ်စီးနေရတယ်ဟုတ်လွမ်းသွားပြီဟိုနှစီလည်းပြန်တောင်းအောင်ပါထွက်ချင်လဲဆိုတော့လီလီအခုဟိုဟာပလန်နေရလေးတခုတော့ရှိတယ်အဲမပြောတော့မပြောသေးဘူးပေါ့နော်အဲဆိုင်ငယ်နဲ့ပတ်သက်ပြီးတော့လီပလန်နေရလေးရှိရဲဆိုအဲ့ဒါလေးတကယ်လို့လီလီလှုပ်ဖြစ်ပြီဆိုရင်တော့အာအများကြီးပဲပေါ့အများကြီးပဲအဲ့လိုအများကြီးပဲတော့အမယ်နေရတယ်ရှိမှာပေါ့နော်အဓိကကလေးဆိုင်ငယ်မောင်းနေရရင်ကြိုက်တယ်ဆိုတော့ဘယ်ထိမောင်းရလဲမရှိဘူးမောင်းနေရရင်ပြီးရော